အစမပြေသည့်ကမ္ဘာဖလားအားကစားရွာတွင်တဲခုနေထိုင်ရသောပရိသတ်များကိုပြန်ငွေအပြည့်ပေးပြီးနေရာထိုင်ခင်းအသစ်စီစဉ်ပေးမည်ဟုကာတာကမ်းလှမ်းနှင့်အကြောင်းတင်ဆက်သွားမှာဖြစ်ပါသည်ကာတာအစိုးရတာဝန်ရှိသူများသည်အစဉ်မပြေမှုများဖြင့်ပြည့်နှက်နေသောကမ္ဘာဖလားအားကစားရွာများတွင်ငားရနေထိုင်သည့်ဘောလုံးပရိသတ်များအတွက်ပြန်ငွေအပြည့်ပေးရသည့်အပြင်နေရာထိုင်ခင်းအသစ်များပြန်လည်စီစဉ်ပေးမည်ဟုကမ်းလှမ်းလိုက်ပြီးဖြစ်ကြောင်းသိရှိရပါသည်ကာတာကစီစဉ်ပေးထားသည့်ပရိသတ်အားကစားကြီးရွာများတွင်နေထိုင်သူများသည်ဈေးနှုန်းမြင့်မားစွာပေးနေရသည့်အပြင်အားကစားကြီးရွာရှိအခန်းများတွင်အိမ်သာများယူဆိုင်ခြင်းအမိုက်ပုံးများညက်ပတ်ခြင်းတို့ကြောင့်နေထိုင်ရမှုလုံးဝအဆင်မပြေကြောင်းပရိသတ်များကဝေဖန်ပြစ်တင်ထားကြပါသည်။ကမ္ဘာဖလားအားကစားကြီးရွာများတွင်တဲခုနေထိုင်သူများသည်ငှားရမ်းထားသောအခန်းနေရာများသို့ရောက်ရှိရန်အတွက်6နာရီကြာတန်းစီစောင့်ဆိုင်းရလေ့ရှိပြီးကာတာအစိုးရအနေနှင့်အဆိုပါပရိသတ်အားကစားကြီးရွာများကိုပရိသတ်သက်တမ်းကျော်အထိနေထိုင်နိုင်ရန်အလင်းစလိုစီမံဆောင်ရွက်ခဲ့ခြင်းကယခုကဲ့သို့အကျိုးဆက်များကိုဖြစ်ပေါ်လာစေခြင်းဖြစ်တယ်လို့ဝေဖန်ချက်များထွက်ပေါ်နေပါသည်သို့သောကာတာအစိုးရဆောက်လုပ်ထားသောပရိသတ်အားကစားကြီးရွာများတွင်မပြည့်ပြတ်သေးသောအခန်းနေရာမြောက်များစွာကျန်ရှိနေဆဲဖြစ်ပြီးရင်းရံချက်ကိုနေရာငှားရမ်းသူများဘက်ကဇောဒကတက်ဝေဖန်လာခဲ့အပြီးတွင်ကာတာအစိုးရဘက်ကတဲကုန်နေထိုင်သူပရိသတ်များအတွက်ပြန်ငွေအပြေးဝပေးရခြင်းနေရာထိုင်ခင်းအသစ်များပြန်လည်စီစဉ်ပေးခြင်းတို့ဆောင်ရွက်သွားမည်ဟုကမ်းလှမ်းလာခဲ့ခြင်းပဲဖြစ်ပါသည်ပရိသတ်အားကစားကြီးရွာတွင်နေရာငှားရနေထိုင်သောပရိသတ်တဦးသည်4,449ဒေါ်လာကုန်ကျစရိတ်ရှိသွားပြီးသည့်နောက်တွင်တဲခိုရာပရိသတ်အားကစားကြီးရွာကိုစွန့်ခွာသွားခဲ့ပြီးအဆိုပါပရိသတ်အားကစားကြီးရွာတွင်အိပ်စက်ရန်စီစဉ်ပေးထားသောနေရာထိုင်ခင်းများမှလည်းအဆင်မပြေလကြောင်းပရိသတ်များကသတိပေးထားပါသည်ကာတာနိုင်ငံတွင်လက်ရှိတုံ့တွေ့နေရသော38ဒီဂရီဆက်ဆီရဲ့အပူချိန်မှာလဲပရိသတ်အားကစားကြီးရွာတွင်ငှားရနေထိုင်မှုကိုအဆင်မပြေမှုများနှင့်တုံ့တွေ့နေစေကြောင်းသတင်းများကဖော်ပြလျက်ရှိပါသည်